ยักกางาเปชปาปยาอัตตกานะสะคุนเจมามุยยิจิยิเถ็งเถ็งปูยาเอชมาลูราดีโลซอมะผิดพูเลกเวจนาตุจุอูเมเยเมยเยมีบามะธรรมะกูไรลาตองเมกูไรพ้นเปียวยินกเวเปมีรีสุลูเนเมเมเปนาเลตะพอปอตวนอังกูไรลาเปียวเม ဦးလေးရဲ့သမန်ဦးလေးသမီးကိုချစ်ပြခြင်းနဲ့တော့ရတတ်ခုလရှိမှာရောက်ရှိရဲ့ရှာကောင်းဆုံးမှတ်ချက်ပြတာလေးလေးမြဲလို့ပါတယ်ဦးလေးရဲ့သမန်ဒါဆိုရင်သဘောတူလိုက်တော့လေးခွေဦးကေသဘောတူလိုက်တော့ဒီလိုသဘောပြမနောပြကောင်းဆုံးသမကူပဲသူညံမလဲပြောဒါဆိုရင်သဘောတူလိုက်တော့လေးခွေဦးကေသဘောတူလိုက်တော့ ဒီလိုသဘောပြမနောပြကောင်းဆုံးသမကူပဲသူညံမလဲပြောပြောနေလို့ကွယ်ပြတော့မှဦးလေးသမီးကိုလက်ထပ်ခါဘူးကချွေချေမထီကြအောင်ကျူးဆိုင်သွားမှာပါဒီလိုဆိုမဖြစ်ဘူးလေကွယ်ချင်တာသူချူးမေးမင်းရဲ့မိဘများထံမှာကိုယ်တိုင်လာတောင်းမေးမိကိုယ်တိုင်ဖွင့်ပြောရင်ကွယ်ပေမီရိစုလို့နေမေးမင်းဖေးနာလဲသဘောပေါက်သွားအောင်ကိုယ်တိုင်လာပြောမေး ငလာပါအင်္ဂေကျွန်တော်ကတော့ဦးလေးရှိမှာစကားပြောနေတာဦးလေးရဲ့အတမန်ဦးလေးသမီးကိုချစ်ပြခြင်းနဲ့ကျွန်တော်ရဲ့အတတ်ခုလည်းရှိမှာရောက်ရှိရဲ့ရှာကောင်းဆုံးမှတ်ချက်ပြတာလေးလည်းမြဲလို့ပါတယ်ဦးလေးရဲ့အတမန်ဒါဆိုရင်သဘောတူလိုက်တော့လေးခွေဦးကေသဘောတူလိုက်တော့ ဒီလိုသဘောပြမနောပြကောင်းဆုံးသမကူပဲသူညံမလဲပြောဦးရဲ့ရှေးမှာစကားပြောနေတာဦးလေးရဲ့သမန် ဦးလေးသမီးကိုချစ်ပြခြင်းနဲ့ကျွန်တော်ရဲ့တတ်တာအခုလည်းရှိမှာရောက်ရှိရဲ့ရှာကောင်းဆုံးမှတ်ချက်ပြတာလေးလေးမြဲလို့ပါတယ်ဦးလေးရဲ့သမန်ဒါဆိုရင်သဘောတူလိုက်တော့လေးခွေဦးကေသဘောတူလိုက်တော့ဒီလိုသဘောပြမနောပြကောင်းဆုံးသမကူပဲသူညံမလဲပြော